Lai sai tin niya ma kong cha sai pi mya la chang sai ban chin kun ne ma lou law daw de lo mo ji bi daran chain ni ne pyu kin ni ba yin myauk kha de twe myo sa ba ri lo at ni de lo lai sa ma ri ga pyo ba de naw de ya de ku a mo ga ya la zai le ya la kaung ya chano lo a yin ma pye phit de kaung ya lo lai ye ko myo so so nyaw daw de naw de se chano lo ba chi de so chano lo a ama daw mwe ko no ဒါအစိုးရကျွန်တော်တို့ထုတ်ပြရတဲ့ငွေတေကောက်တသိန်းခွဲနဲ့ကျွန်တော်တို့ထုတ်ပြီးသွားတယ်ဒီတသိန်းခွဲနဲ့ကျွန်တော်တို့ထုံးအားရက်ခါနဲ့ခုချိန်မှာလက်သမားကလည်းမရှိတော့ဘူးပေါ့နော်မရှိတဲ့ကောင်ကကျွန်တော်တို့ကရေးကြပါလို့မြို့ပြဆိုင်နေဆိုရင်အရေးကြီးတာလားကျွန်တော်ပေါင်းသူတို့မျိုးလူတွေပေါ့နော်လက်ရှိမှာမျိုးစဘာတသိန်းကိုစဘာမျိုးအလိုက်စက်ခွန်တော်ကနေစက်တသောင်းထိပေါက်ဈေးရှိပါတယ
ကလေကလေတောင်းကျော်ရေလွှမ်းမှုခံခဲ့ရပြီးစပားပင်နဲ့ပြုတ်ကင်းတွေထွက်ဝလောင်နေပါပျက်စီးခဲ့ပါတယ်။နောက်တစ်ခုရိုးစေးရလဲပြုတ်ကင်းတွေကပျက်ကင်းတွေတိုင်းနဲ့ဆောင်းဆောင်ခါလိုက်ရဆောင်းဆောင်တာကျွန်တော်တို့စပားပျက်ကင်းတွေမပြုတ်ကင်းတွေကပျက်ကင်းတွေမျိုးစေးတွေမျိုးစေးတွေမြုပ်တယ်ခေါင်းနဲ့ပြိုးတွေပါဘုံကုန်းတွေပါတက်မြောင်ပြည်တယ်ပါနှစ်စင်း မိုးစပါးဧက13,000ကျော်စာပြုတ်ကြပြီးနေစပါးဧက9,000ကျော်စာပြုတ်ကြပါတယ်အခုမိုးရေကြီးမှုတွေကြောင့်ကြံငယ်မျိုးနယ်မြောင်မျိုးနယ်နဲ့အင်ကူမျိုးတွေကလေတွေရေမျိုးခဲကြပါတယ်ကျွန်တော်ကုကူကြည့်ပါခင်ဗျာ